Also general recording ကိုစလိုက်မယ် recording စတော့ကျွန်တော် Excel file ဖွင့်ထားတယ်အခုပြောမယ့်အကြောင်းအရာဒီ VBA မှာ variable တွေကြီးညာတယ်အဲ့ variable တွေကြီးညာပြီးသွားလို့ရှိရင် variable တွေကအပြောင်းလဲလုပ်လို့ရတယ်ပေါ့နော်ဒါပေမဲ့ constant တွေကတော့ပြောင်းလဲလုပ်လို့မရဘူးအဲ့တော့ကျွန်တော်တို့ developer တက်ထဲမှာရှိတဲ့ virtual basic ကိုတွားလိုက်မယ်ပေါ့နော် virtual basic ထဲမှာဒီ what body sheet 1ပေါ့ sheet 1နဲ့တက်ဆိုင်နေတဲ့မှာကျွန်တော်တို့ဒါ function တစ်ခုကိုရေးပြမယ်ပေါ့နော်constant တွေကို constant တွေကိုဒီ constant တွေကိုဟိုလောက်လိုက်လို့ရှိရင်ဒီ constant ပေါ့နော်ဒီ constant ဆိုတော့ gain တွေပြောင်းလဲလို့မရတဲ့ဟာမျိုးတွေပေါ့သူကဘယ်လိုမျိုးလဲဆိုလို့ရှိရင် constant ရဲ့သူကဒီ constant ကိုပထမဆုံးစပေးရမယ်ဆိုလို့ရှိရင်အလုံးနေ special characteristic တွေမရဘူးပေါ့နော်အဲ့လိုမျိုးဘယ်လိုပြောမလဲဒေါ်လာ sign နဲ့ s sign နဲ့တော့စပြီးရေးလို့မရဘူး full stop တွေတို့အဲ့လိုမျိုးနဲ့ရေးလို့မရဘူးသူက255တုံးထက်လဲကြော်လို့မရဘူးပေါ့နော်ဒါ visual basic မှာဆိုရင် com ဆိုတဲ့သူ့ရဲ့ keyword လေးကတော့ c1st ပဲ c1 ဒီ ant လေးဖြုတ်သွားမယ်ဒီနေ့သူ့ကိုကြေညာမယ်ဘေးပဲကြေညာတော့အဲ့လိုမျိုးပဲသူက constant ဆိုပြီးတော့ကြေညာရတယ်ဒါပေမဲ့သူကဘာနဲ့ကြာအတားချက်ဖြစ်သွားလဲဘေးပဲနဲ့ constant ဘာကွာလဲလို့ပြန်ဘေးပဲပြောင်းလဲလို့ရတယ် constant ကတော့သူ့ override လုပ်လို့မရဘူးဘေးပဲတွေက override လုပ်လို့ရတယ်ပေါ့နော်အဲ့ဒါလေးကွာသွားတယ်နော်အဲ့ဒါလေးကွာသွားတယ်သူ့ရဲ့ syntax လေးကဘယ်လိုရေးမလဲအဲ့မှာဒီအတီးဖို့အဲ့မှာ const ဆိုတဲ့ဥစ္စာရှိရပေးပဲနင်းကကိုကြိုက်တာပေးလို့ရတယ်ပေါ့နော် as constant type က data type ဖြစ်မယ်အဲ့ data type ပြီးတဲ့မှာညာချင်း constant value ဆိုတာတန်ဖိုးတစ်ခုထည့်ပြီးမှအဲ့တန်ဖိုးကပြောင်းလဲလို့မရဘူးသူ့ကိုဒါနော်ပြောင်းလဲလို့မရဘူးဒီကောင်နှစ်ခုလုံး comment ပေးလိုက်တော့ဒီကောင်နှစ်ခုလုံးကိုcomment ပေးလိုက်တော့မယ်comment ဆိုဒီကောင်ရဲ့အရှိလေးမှာပုတ်ကလေးတစ်ခုဒါလေးပေါ့ဒါနည်းကိုပြောပြတာဖြစ်တယ်ပေါ့ဖြစ်တယ်သူ့ကိုအခုတော့ဘယ်လိုလုပ်မလဲဆိုလို့ရှိရင် Excel ကိုတစ်ချက်ပြန်သွားလိုက်မယ်နော် Excel ထဲမှာဒီ insert ထဲမှာတို့လိုချင်တဲ့ဒီ button လေးကိုတစ်ချက်လုပ်လိုက်မယ်ဟော button ထဲမှာအဲ့ button ထဲမှာဒီ button ကိုဘာလုပ်မလဲဆိုတော့ click လုပ်မယ်ပေါ့အဲ့ click လုပ်မယ်ဆိုဒီလိုပြီးလို့ရှိရင်ဒီကောင် right click record လုပ်ရင်လည်းအဲ့မလုပ်ဖ ೇನೆ ဒီ new တွေကိုသွားလိုက်လို့ရှိရင်လည်းသူ့ကိုဒီမှာဒီ button လေးကို right click constant ဆိုပြီးတော့လုပ်လို့ရတယ်ပေါ့နော်အဲ့တော့သူ့ကိုဒီနာမည်ပေးတဲ့နည်းလေးစပြီးတော့ရေးပြမယ်ပေါ့ const myInteger integer as integer int သူ့ကို30ဆိုပြီးတော့ပေးလိုက်တယ်နော် const myDate const myDate as add our date လေးကိုတို့assign ခံရေးအဲ့နှစ်ခုရဲ့တဲ့3လ324ပေါ့324နဲ့လို့ရှိရင်ဟို nst must be myday myday string string မှာဒီနေရာပါနေလဲဆိုတော့ string ဆိုတော့သူကဟိုဟာလို့တယ်လေဒီနေရာ friday friday တောက်ကြဆိုတော့တောက်ကြအဲ့တော့ဒီကောင်တွေက constant အနေနဲ့လုပ်ပြီးသွားအဲ့တော့ငါတို့ msgBox ပေါက်လေးကိုခေါ်လိုက်တယ်တကယ် windows space နှိပ်လိုက်လို့ရှိရင်ညှိနေလို့ဒါ windows space နှိပ်လိုက်အဲ့တော့ suggestion ပြရမှာပေါ့နော်nsg ပေါက်မှာinteger is int integer is for သူ့ရဲ့
integer တန်ဖိုးကဘယ်လောက်လဲဆိုလို့ရှိရင်တို့ပြီးတော့ constant name ပေးခဲ့တဲ့ my ဆိုတဲ့ my and ပြီးလို့လိုပဲဒါ compiling error ဖြစ်တော့တန်းသိပါရေးတော့မလို့တော့ဘူးဆိုလို့ရှိရင်ရတယ်အဲ့လိုပဲအဲ့လို and လေးဆက်လိုက်တာand လေးဆက်လိုက်တာ hr ခြား30ခြား30ဆိုတာသူနောက်အနေထားမျိုးအဲ့တော့အဲ့မှာဖြစ်နေတယ်ဆိုဒီအောင်သူကလို့ရှိရင်ဟိုက date ပေါ့အဲ့လေအမ်ပီpart ဒါလေးကိုစေ့ပြီးတော့ run လိုက်တော့မယ်တကယ်တော့ဒီ Friday ပါ run လိုက်ပြီဒါ is ဒီကအဲ့တော့ဒီလိုမျိုးနှိပ်လိုက်လို့ဆိုရင်တည်သွားပြီဆိုတော့ constant ရဲ့အတိတ်ပဲဥပမာဆိုလို့ရှိရင်နောက် override ပြန်လုပ်ပြနော်အဲ့တော့တန် constant ကြေညာပြီးတော့ဆိုတော့ my integer integer က my integer က50ပေါ့50အဲ့ဒါသူ့ကို run လိုက်မယ်အဲ့ဒါ run လို့မရတောင်းလဲဆိုတော့သူက override assignment to constant not permit တော့သူ့ကိုဒီ assign လုပ်လို့ခွင့်မပြုတာဘာကြောင့်ခွင့်မပြုတာလဲဆိုသူက constant ဖြစ်တယ်ဒီနမ်းမှာdin ပေါ့နော် din လို့ပေးလိုက်လို့ရှိရင်သူ့ကိုလည်းဘေးပဲပေးတာဖြစ်တယ်သူကဟို override လုပ်လို့မရဘူးပေါ့နော်ဥပမာဆိုလို့ချင်းဒီလိုမျိုးinteger ကိုကဏ္ဍတစ်ခုပေးထားတယ်50ပေးထားတယ် control c control eb ဒီကောင်းနေမှာ100လို့လုပ်လိုက်အဲ့1000ပေါ့နော်အဲ့ဒါတော့ခေါက်1000ဆိုပါတယ်ပြောချင်တာဒီစာနံကို comment ပေးလိုက်run line 1000ပဲတက်လာတော့မယ်ဟိုအောင်မတက်လာဘူးတကယ်တမ်းဆို50ကိုလည်းတစ်ခါပေးခဲ့တယ်လीနော်အဲ့50ကဘာကြောင့်လဲဆိုတော့ဒီကောင် constant လို့ပေးလိုက်တော့ねကျွန်တော်တို့ကသူ့ကို override လုပ်လို့မရတော့ဘူးဆိုတဲ့အကြောင်းပြောပါချင်တာပေးပဲဆိုလို့ရှိရင်တော့ကဏ္ဍကို override လုပ်ပေးတယ် constant ဒီလိုမျိုးတတ်မှတ်ထားအဲ့ကဏ္ဍတွေကပြောင်းလဲလို့မရပါဘူးဗျာနော်အဲ့ဒါလေးကိုသိသိချင်တာပါ constant နဲ့ဟိုအောင်ဒါလောက်ဆိုရင်တော့constant ကြေညာတာတည်လောက်ပြီလို့ထင်ပါတယ်constant ဆိုတာဒါပြောင်းလဲလို့မရတဲ့ဟာပေါ့နော် constant ကြေညာတဲ့ပုံစံလေးကိုသိရင်ရပါပြီဒီလောက်ပါပဲ